င်းကိစ္စဖြစ်နေပြီကိုကိစ္စပြီးသွားပြီပြီးသွားပြီကျွန်တော်ကမယ်လေအလက်ပြီးသွားပြီလေကိုလက်ပြီးသွားပြီတက္ကနာစီအခုကတဟန်စာလက်ဟုတ်တယ်ပေပေကြီးလက်ပြီးပြီကျွန်တော်လဲလာတယ်မပြီးသေးဘူးမပြီးသေးလည်းပြီးလိုက်တော့မပြီးသေးလည်းပြီးလိုက်တော့ပြီးလိုက်တော့လေးသွားလေကျွန်တော်လဲလာတယ်မပြီးသေးဘူးရောလဲလာရင်လည်းသွားတာဆေးပလိုက်တော့ကွာပြောလို့မရဘူးလားပြောလို့မရလားပြောကျွန်တော်ကမှာပဲမကရာခလေးကမှာဗျာမပြောလို့မရဘူးဗျာဆိုင်ရပိုင်ရခေါ်ပြီးတိုင်လိုက်ပါနဲ့ရှိတိုက်ကိုဆိုင်ရပိုင်ရောဒေါ်ချော်ကြီးရဲ့မဲချော်ကြီးဟိုင်းမှာလာခေါင်းဟုတ်တယ်ဗျာအားတော့အဲ့ဒါဘွာဟောင်းအမေဘွာဟောင်းအမေအဲ့ဒါမဲချော်ကြီးရဲ့ဘွာဟောင်းအမေတဲ့အဲ့တစ်လုံးလုံးကြည့်ရမယ်အမေဒီတိုင်တန်းမှာနေနေပါဗျာကျွန်တော်စကားကောင်းပြောလို့ပါဗျာကဲဘာကိုအလုပ်ရှိတယ်မလားအလုပ်သွားလို့ပါကမယ်အဲ့ဒါဒီမှာမဟုတ်အလုပ်ရှိတယ်လေသွားလေနောက်တစ်ခုကြံသေးတယ်လေအလုပ်တော့ခလေးထိရမယ်လေခလေးထိရမှာကျွန်တော်ကမယ်ဗျာကျွန်တော်ကမယ်ကလေဒီကနဲ့တော်ပါပြီအခုကြည့်နေတာဟန်ဆာနမွေးကိုကြည့်နေတာလက်ဆက်ငငယ်ရွယ်လေးတွေဟန်ဆာမိုးဝင်းအဖေဟိုကဟန်ဆာမိုးဝင်းလက်ဆက်လေးဟုတ်တယ်လေဟန်ဆာမိုးဝင်းအဖေလက်ဆက်ကြီးဒီလိုမဆိုသုံးဆွမ်းနိုင်ဘူးအဲ့ဒါကိုပြောတာမဟုတ်ဘူးကြီးတာကိုမသုံးဘူးကြီးရဲ့ပရင်နာကိုကဟန်ဆာမိုးဝင်းကိုကြည့်တာငငယ်ရွယ်လေးတွေကြည့်တယ်ကိုမိုးဝင်းကိုကြည့်တာကြီးမားကြီးတွေကြည့်တာဟာဒါဆိုဘယ်လိုလဲလားရှင်းပြတယ်ဟုတ်ဗျာဟန်ဆာမိုးဝင်းကိုကြည့်တယ်ပရင်နာကျတော့ကိုမိုးဝင်းကိုကြည့်တဲ့ပေးစားကြတော့ဟာတော့ကိုမိုးဝင်းရဲ့ဟာကိုမိုးဝင်းကြီးရဲ့အဲ့ဒါလည်းမြန်သေးတယ်ဟာနော်ကိုလည်းဆိုတာအဲ့ဒါဆိုတာလေကမထိုးပါဘူးပါတော့ကကျွန်တော်လုံခဲ့တယ်နှစ်20လောက်တုန်းကအေးနှစ်20လောက်ဆိုတော့ဘယ်လောက်ရှိမှန်းတောင်း1986ရှစ်ချောက်ကရဲလာလို့ပြောတာတဲ့နေဦးမယ်တေချာစစ်ကနေပြီးတော့1986ကိုမမလို့ပါဒီလူလိုပြောနေတာ1986ဆို over 20 years မလဲနော်20နှစ်တုံညဒါလည်းအားပဲမကောင်းတဲ့အလုပ်ကိုလာပြောမယ်ပတ်တာအဲ့ကနေတော့တစ်လုံးတစ်စလုံးအာသွားလိုက်ဟုတ်ပါမအေးလုံငင်းတဲ့20လောက်တုန်းကကျွန်တော်နဲ့ဘဘဦးလင်းခင်းနဲ့ဟုတ်ကဲ့လင်းခင်းလူလေဗျာဩမိသားစုကကျွန်တော်ဆက်တဲ့ကိုလိုက်လာတဲ့ခါကျတော့ကျွန်တော်တို့ထီးစိတ်မှာသွားကအဲ့တချင်းလေးညပဲကျတော့ဒါလေးတွေကိုကြည့်ကျဲကလေးတွေကိုကြည့်ပြီးတော့ကျွန်တော်နဲ့ဘဘဦးလင်းနဲ့ဘဘဦးလေးကဘဘရဲ့ကျွန်တော်ဒီတချင်းလေးတော့ဆိုချင်တယ်ဒီစာသားလေးတွေနဲ့ဆိုချင်တယ်လို့ပြောခဲ့ပြီလေဘဘငါတာဖြစ်တာပေါ့ဆိုပြီးကောက်ရေးလိုက်တာဗျာဩအဲ့ဒီမှာဒီချင်းလေးဖြစ်ပေါ်လာချင်းလေးဖြစ်ပေါ်လာတာတာရတဲ့ညကျွန်တော်ကတော့မီးလာတဲ့ညကိုအပျော်ဆုံးပဲဗျာဘာဖြစ်လို့လဲမီးလာတာဟုတ်မီးလာတဲ့ညအဲ့တော့ဗျာစာသားတွေတန်တယ်အခုချိန်ကြီးလက်ဆက်နေတော့မယ်ခင်မီနေတော့ဒါမဲ့တချို့မင်းသားတွေလည်းစိုးတန်ကြားတယ်နော်ဟောဒါနဲ့ကလေးတွေကဆိုတဲ့ခါကျတော့ကြိုက်လို့ဆိုတာမန္တလေးကမင်းသားတွေမော်လမြိုင်မင်းသားတွေရန်ကုန်မင်းသားငယ်လေးတွေအခုဆိုအကုန်ဆိုနေရတာဒီသားတွေဘာလို့လေးတချင်းဆိုတော့ဘလောက်ကောင်းလဲဒါမှမဟုတ်တချင်းကိုဘယ်သူမှမသိကြသေးဘူးမွေးကတတ်တာပါအိုးဒါရမူရေးပေါ့ကိုအမူရေးဆိုဒါရမိတ်တူပေါ့အဲ့ဒါမိတ်လွန်ခဲ့တဲ့20ကျော်တဲ့တချင်းလေးကိုနားစစ်ကြည့်အောင်ဗျာကြားပါဗျာ要从大的家，让他爸爸为这里的美豆呀，美豆，心里要从大的家，让他爸爸为这里的美豆呀，美豆，阿贝鲁贝表，苏家嘎家，
ခဏလေး ဘာလဲမို့ လာဘာလဲကျော်ဒီပါကြီး ကျွန်တော်ရဲ့မြန်မာအကောင့်ခစ်ပေါ်တီလုံးလေးနဲ့ကခစ်ပေါ်တီလုံးလေးအကောင့်ခစ်ပေါ်တီလုံးနဲ့ဖြစ်ပါမလားဖြစ်တာဟောမတားစိုးတော့မှရောသမမွေတာလေ အိုး तू ကရောသမမွေဆိုတော့ ကျွန်တော်က မွေသမရောလိုက်တာပေါ့ ရောသမမွေမနေနဲ့ရောသမမွေမနေအကုန်လုံးတုံတာချလိုက်တော့ကဲကကြည့်ကြည့်အောင်ဒီဟေးဒါဆိုရင်ဟန်စာမွေးလို့ခင်ဗျအပြိုလေးတွေမလို့ချင်ဘူးလားဘာဖြစ်တာယူမှာပေါ့ယူတာပဲအင်ခံနေရသေးတယ်ပြန်ဒီလိုပုံစံဒီလိုဝါတုတ်တုတ်ဒီလိုအသားမဲနေမှာတော့အလုံးလုံးကြီးသားရဟုတ်တယ်ဟာသားလည်းမဲနေပြန်မဲသေးနေရပဲအသားပြူပြီးချောတော်ခန်းခန်းမှာဟန်စာမွေးလို့ပြူပွေးလေးမှာကြီးသားရမှာပေါ့တကယ်ပြောတာခင်ဗျားလားဘောကဆူတောင်းမကောင်းခဲ့လို့အဲ့တော့ရမှာဆူတောင်းလိုက်โอ้ยတဘောကြီးကဆူတောင်းလိုက်ကျွန်တော်ပြောလို့တော့လိုက်ပြောပြီးတော့နော်လောက်ချီအရှင်မယားဘုရားရှင်ကျွန်တော်မျိုးမောင်တာတုကျွန်တော်မျိုးသည်အရဟံသဘဂဝါသောဘုံတော်9ပါးနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားကျွန်တော်မျိုးမောင်တာတုဤဥကင်းထ၌ထဝယ်ခွဲအသားကြောင့်ဘယ်တော့ပြောမှလဲဘုရားကိုရင်ပြင်ရသေးတယ်ထဝယ်ခွဲစံပဲနေတော်မူပါဘုရားကျွန်တော်မျိုးမောင်တာတုသည်အသားမဲသည့်နေရာ၌ဘလောက်မဲတယ်လဲဆိုရင်လမ်းမညာသကောင်းရမမဟူရညနဲ့အပြောက်ရှာပြီးတဲ့ကဲ့သို့ကတ္တရာလမ်းပေါ်တွင်တော်မဲနေပါကွာထက်မချက်နေပါတော့ ကတ္တရာလမ်းပေါ်တွင်ကပလီမာကြီးကျွဲစီပြီးခေါက်ကြီးအနဲ့နဲ့လဲစောင်းထားပြီးတဲ့ကဲ့သို့တော်လဲလာထားတဲ့လူပဲခေါက်ကြီးနဲ့စောင်းထားပြီးတဲ့ကဲ့သို့ဒီတွေကစင်းတရားမောက်ထားပြီးတဲ့ကဲ့သို့တကြီးဆိုလဲတော်မောက်ပါတယ်ကွာမျက်နှာလုံးစားပါပုံငယ်ကြီးအေးကောင်းငင်းငချိတ်တို့နေရောနော်စားပြီးပြန်၍ထွက်လာတော့ပစ္စည်းမဲလေးများကဲ့သို့မဲမဲနဲ့နေပါတပည့်ကျွန်တော်မျိုးမောင်တာတူအသားဖြူပွေးစီယံဘလောက်တိဖြူရမလဲဆိုလေအောက်မလဲနေရမ်းပြောတော့ဟဲ့ဘလောက်ဖြူရမလဲဆိုရင်နွားနိုဤအစေးကျဲဥဤတရံထုံးရဲ့ပုံစံများကဲ့သို့မြေပြူချောင်းကလေးများကဲ့သို့စီဒိုနာဟိုတယ်မှာအိမ်သာထဲမှာကျွေခွက်ကြီးကဲ့သို့လဲချွတ်နေလာထားတာပဲဒီပြောတဲ့ခွက်ကြီးများတကဲ့သို့ခောက်ဆွဲကြော်ကြောင်းနေတော့တရုံမာကြီးပေါင်တွင်းသားကဲ့သို့ခြေတလုံးလောက်ဆိုလည်းဖြစ်ပါတယ်ကဲဆော့ပဲခြေတလုံးသားကဲ့သို့ဖြူဖြူ super all white yes ဖြူပွေးရေစင်းငါဤတံကမဟုတ်ချင်းအာယုံသောတော်မင်းမထင်ဘူးကမဟုတ်ချင်းဖြူပွေးစီရန်ကျွန်တော်မျိုးမောင်တာတူအားခယူသည်ဆွဲပေးတော်မူပါဗျာဟာကိုလည်းပြင်ပြီးသားဘာလို့မတူလဲဘာဖြစ်တာပြောချက်စီလို့ဟာသားဘာလို့လဲကျုပ်ရင်မထုံတော့ဒီတော့ဟာဒီတော့အော်လေးအတန်လေးကြားနေရတယ်ဟောအတန်ကြားနေနောက်လည်းသိတယ်နော်ဟဲ့တိတ်ပြောင်းသွားတယ်။ဒါကြီးပြောင်းသွားတယ်။ဟာတမျိုးလေးဘယ်လိုလဲတုံတုံဟဲ့တုံ
ဟေးကလေး ဒီကနောင်းဆိုရမှာ ပြန်တော့ ဒီကနားတော့ဟောဘာကြောင့် ဟောအလက်တော့ပြီးတော့မပြောရအောင်ပဲ ပြောလိုက်တော့ဟဲ့ ဘာဆူလား ဟေးဒီကနားတော့ပါခလေးကို ဟောအလက်တော့ပြီးတော့မပြောရအောင်ပဲ ပြောလိုက်တော့ဟဲ့ ဘာဆူလား ဒီကနားတော့ဒီကနား ဟောအလက်တော့ပြီးတော့မပြောရအောင်ပဲ ပြောလိုက်တော့ဟဲ့ဘာပြောမှာ ဘယ်စပယ်ရမှာအဆက်ပြန်မှာ အစားပြန်မှာခလေးကကောင်းကောင်းပြောတယ်နားတော့ရတာဟောသားလေး ရင်ခုန်ရင်ခုန်ရင်ခုန် 哦，买来了，嘿， ရင်ခုန်ညရင်ခုန်ရင်ခုန် 弟弟家家几把呀？啊，给那样没有我的脚步脚一点， မြမြမြ 那个都不脚一点 ဒီပါနော် 要不然路不然都不脚呗，过一干。 ကိုရင်ကြီးရဲ့က 我第一干了嘛，我也表上表的嘞，啊，别弄你表啊了， ဟေးရင်ခုန်ရင်ခုန်ရင်ခုန် 太香了，进来噻，进来噻，我上面。 ရင်ခုန်ညရင်ခုန်ရင်ခုန်ည ဘာမှဖြစ်တာမဟုတ်ရေထိုင်းနဲ့ကိုချမ်းလေဖြတ်သွားတာ ဖဲ့ကောင်းမှလို့ကြည့်တယ်ဖဲ့လိုက်ညီရင်းနဲ့ကိုကြီးနဲ့ကောက် တော့ပြောင်းရဲ့ ပြောင်းရက်တော့ โอเคအဲ့ဆိုဟာ ခေါင်းချက် ခေါင်းချက်ရ မင်းသားခေါင်းချက်ခိုင်ချက် မင်းသားနဲ့တူမလို့ မင်းသားနဲ့တူမ6လောက်လေးတွေက6လောက်ရဲ့အလှလေးတွေပြမှာကို ကျွန်တော်ကတော့အရင်ကြည့်ကျွန်တော်စီးရိုက်နေရင်ကုန်ညကြည့်အဲ့ကြလေတဲ့ ရေခုံညဒါတော့ကျွန်တော်တရားကြည့်နော်ကျွန်တော် ဟေးဒါကြည့်တာ ရင်ကုန်ရင်ကုန်ရင်ကုန် ရတယ်လောကရတယ် ရရင်ကုန်ည တော့တောက်တာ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 ဒီရှာလေးတောက်တာ ရုံးလေးရုံးလေး တောက်တာ ရင်ကုန်ည ဟမ်3မိနစ်စောင့်3မိနစ်စောင့်3မိနစ်စောင့်ခုမှတောင်ရှည်လုံးနေ3မိနစ်စောင့်ခဏလေး3မိနစ်စောင့်3မိနစ်စောင့် ရင် ညနေတော့ညနေတော့ညနေတော့ 3မိနစ်စောင့်3မိနစ်စောင့်3မိနစ်စောင့်နောက်ထပ်3မိနစ်စောင့် အညာ မလေးဗျာအော်တော့ဒီနေ့ကောင်းမင်းတော့လိုက်ရောက်နေတယ် Say it,လာလာညညတောင်းတဲ့နေခွတ်တော်အောင်ပွေးတဲ့ကောင်းစီလာဘာလုပ်နေလဲစိုက်ကားနေနေတယ်မင်းပိုက်လေစိုက်ကားသမားလည်းပါသွားပြီလေဒီလေဘာလေဘာဒီရမှာလေငါကဟောကိုယ်အားကြီးပါကြီးဒီလေကိုလေးကောင်းမယ်ဒီတော့ကိုလေးကောင်းပါပြန်လာဘိုးဝေးကွာပြီးပြီ ဒါတော့မနေ့ကလည်း သိတယ်တတိုင်းဒီတော့မိုးဝေးကိုသိပြီးသားဘာလို့ထပ်ကြည့် တွေ့ရမလား မဟုတ်ပါဘူး မင်းတို့မင်းသားနဲ့ငါတို့ကနိုင်လားဟန်ဆန်မိုးဝင်းလို့ကနိုင်လား တော့တယ်ဗျာသူ့ချိန်လည်းမဟုတ်ဘူးသူထွက်လာတာသူ့ကန်တာနဲ့ကိုကန်နဲ့ကိုမနေနိုင်ဘူးတာမင်းနဲ့တာမင်းပြေလို့မကနိုင်ဟမ် မကနိုင်ပါဘူးမင်းတို့မင်းသားနဲ့ငါတို့ကနိုင်လား တားလေ မကနိုင်ပါဘူး ရှိနေတယ် အမော မေးကြမှာမင်းသားငါတို့ကနိုင်လား တားလေးလေးမင်းမယ်မကနိုင်ဟောနေရမကနိုင်ဘူးဟော3မိနစ်စောင့်ဟေး
ကျွန်တော်ဖေးကိုမိုးကတယ်လေအေးပေါ့ဟာဒါကျွန်တော်တက်တော့ကျူးစားယူကဖြစ်နိုင်ဟုတ်လို့လားဟုတ်တော့ပေါ့ငါလည်းလက်ခုပ်ချကိုကနိုင်မှာဒါတော့ပဲပြောလို့ရမယ်ဒီကမိုတက်နဲ့ခုမှရွေးယူလေးမိုတက်မှာလားဟေးခုမှတက်သစ္စာအဖေတဲ့သားတလားကြီးလို့မရဘူးကွာသူကတောင်းရှိတယ်ဟာအရက်ရှိတယ်ရဲပုံရှိပြိုင်တယ်ဆိုတော့အပြတ်တာပြောလို့မရဘူးဘောလုံးကွန်းလောင်းရတယ်လို့ပဲဟိုင်းပေါ်မှာစကားပြောတာမရှိကဲကတ်စမ်းမကွာကြည့်လိုက်ဟေး ငါကတော့ကိုမိုးဝင်းဒီတော့သူတို့လင်ကတော့ဟေးတို့လင်ကတော့ဒါတော့မှတော်မနဲ့ကလည်းဖေးတိုက်ထားလို့နေလားငါလားတီးသေးနေတာနောက်ကဟာမနေရုံးကနေဟေးကွာစားကြီးလို့မင်းတို့ကလည်းဘယ်ဖြစ်ရလဲဆိုပြီးတော့လည်းရဆက်ဆက်ကောင်းတယ်လို့ပြောနေမှာနင်တို့လင်ကတော့ဒီတိုင်းပဲပေါ့လားဟုတ်တယ်ဟိုကတက်သစ္စာငါကြက်သစ္စာငါနင့်မင်းတို့မင်းသားလေးခါတာဘာလဲကွာရှုံးရအောင်မြင်တုံသေးတာပေါ့ကွာဒီနေ့မူချိုဖွင့်နေခင်နဲ့ကွာခလေးမထိန်ရလို့ထွက်လာတာဟောဟဲ့တယ်မြထိုက်ပြောရတယ်ဟေးဝေစားသွားလေဟာတော်ပြောဝေစားသွားလေမဟုတ်ပါဘူးခလေးစိတ်ဆိုးရဖြစ်လိမ့်မယ်ဟာအေးဖြစ်နိုင်တယ်မင်းတို့ကဟိုဘက်ကကြည့်မနေဘူးကွာဟုတ်ပါဘူးတားသေးရတာခုနဖေးရတမျိုးမျိုးပြောတာဘယ်လိုတာသနာပါလဲခလေးပြင်မနဲ့ကြားထဲမှာကတယ်ဒုက္ခပဲတားခေါ်တယ်စိတ်ဆိုးတားပြီးတယ်ရတာရအားပေးနော်တားကြိုးစားပန်းမှာပြီးတယ်ရအားပေးဟာကျွန်တော်ကတယ်ကျွန်တော်ဘယ်လိုအဖေကိုနိုင်ကဘယ်လိုကမလဲဘလို့နိုင်မနိုင်လေတားတက်နိုင်သမျှတားတက်တဲ့လောက်လေးလောက်တာနိုင်တဲ့လောက်လောက်တော့ပေးတဲ့ကချိန်တတ်တယ်ကျိုးစားတာကိုချိန်တတ်တာဟုတ်ပါလိမ့်မယ်ဒါကျွန်တော်ကြိုးစားပန်းကဟုတ်တယ်လေတကယ်တော့ဟိုထိုင်းနေမင်းသမီးတွေ့လားမင်းသမီးအဲ့မင်းသမီးအများကြီးရှိမင်းကပြလေမင်းကပြပါပဲဒီခိုင်နေတယ်ကျွန်တော်မင်းကပြကျွန်တော်မောတယ်မင်းကဘာလို့မင်းခွင်ပါလေဗျာဟုတ်သားပဲကျွန်တော်မောနေဗျာအနေမှာချော့ပါလေလားဟုတ်သားပဲခေါ်ပေးလိုက်လေးတော့မလေးတော့ခဏလေးဟုတ်တယ်ခလေးကမောနေတော့နေပါလေလို့မသိဘူးနေကြပြရောက်ပြီသားရေနေကြရောက်ပြီတားဒီဘက်လားသမီးလေးကဒီဘက်လားသမီးလေးကဒီဘက်လားတားကဒီဘက်လားတားလေးကသမီးလေးကိုဗာပြောနေတာတော့ဟာကျွန်တော်မောနေကျွန်တော်မောနေဟုတ်တယ်လေနေကြလေကိုယောက်ျားလေးမောနေတဲ့ကိစ္စမှာကိုနေမှာတချင်းလေးပဲထုံးမှာကျွန်တော်မောနေကျွန်တော်ရမောနေနော်ဟာကျွန်တော်မောနေအားလိုက်တော့ခလေးရဲ့ကိုယောက်ျားအမောပြေတော့တချင်းလေးနဲ့ချောရတယ်အေးတချင်းလေးကိုမချောတဲ့လေးတင်ပေးမယ်လေးတင်ပေးတယ်ချောမှတ်ပြီလားနော်ချောအမောပြေလို့လို့မျက်နှာလေးကပြုံးပြီးတော့ဟောမောသလားလင်းမှတ်ပြီလားကိုကြီးပါပြတာဒီမှာငါဘာဖြစ်တာခုံမနာတဲကျိုးတွေဘာလို့လုံနေရမယ်ခုံမနာတဲကျိုးကဒီမှာကိုယောက်ျားအမောပြေတော့ဒီကချားရီပြပါရီနဲ့ကိုယောက်ျားကိုဘက်ကိုပါလာအောင်လို့မျက်စာလေးနဲ့မောသလားလင်းငါတော့သူ့ကိုကြိုက်လာပြီလားနေရပါဦးကြိုက်ရယောက်ျားတဲ့မမိလားလုံကျန်သမီးလေးအေးလုံကျန်မောသလားလင်းအေးဟုတ်တယ်ဟေးကျွန်တော်အဲ့ဘာလို့
သားလေးဟုတ်ပြီသားလေးကဘာလို့ရမလဲဆိုတော့သားလေးကသူဆိုလိုက်တယ်မလားမော်သလားလင်းသားလေးကပြန်ဆိုရမှာအိုက်တင်လေးနဲ့မမော်ဘူးမော်ပါဘူးမိန်မဟုတ်ပါဘူးမော်ပါဘူးမိန်မမိန်မဆိုတော့တခါလဲခေါ်သွားမှာလေကိုနောက်ကိုလိုက်ခဲ့တော့အထလေးနဲ့မမော်ဘူးမမော်ပါဘူးမိန်မတခါလဲခေါ်နေလိုက်မမီလားမမီတိုင်မေလေးနဲ့သွားမယ်တိုင်မေလေးဟိုရွာသားတစ်ခွေလုံးနဲ့ရွာသားတီးရတာမဟုတ်ဗျာရကော်ဒီလောက်တာရွာသားအနားယူနော်ဟိုစီလိုဆရာကဘုံပုတ်ပုတ်ဖုံးနော်ဖွန်တက်တဲ့နော်ကျွန်တော်တို့အားလုံးဖွန်တက်တဲ့မမီလားလုံးရဟာโอเคမော်ဒလာလေ ဟေးမော်ပါဦးမိန်မဆိုလေဘာလုပ်နေရလို့ဟိုတာအဲ့တော့အိပ်ပျော်သွားဒီလိုအချိန်ကောင်းကြီးအိပ်ပျော်နေရကသမီးပြန်ဆိုသားမသမီးရဲ့ဟေးမော်ဒလာလေဟေးမော်ပါဘူးမိန်မဘယ်သူကဆိုရမှာတော့ဆိုလေဟာဘာသာကြည်လန်ကျဲရောသားလေးကွာဒီလေးဆိုတာတော့ဘာလို့လဲကျွန်တော်အဲ့တော့ကျောင်းမသွားဘူးဖြစ်နေဟာကျောင်းမသွားတာအိပ်ပျော်တာတဲ့ဟာကြာဒီလေးရှောင်းနေတာရပြီနော်ဟုတ်ပြီโอเคမော်ဒလာလေမော်ပါဘူးဟုတ်ရမော်ပါဘူးဟာမော်ပါဘူးမေမာအာရတိတ်ပြီးအိုဘာမှာအဖတ်တွေပြင်လာချင်းနေဟဲ့ဟုတ်လားကတောင်းသမီးတို့ကြီးတားတို့သမီးတွေပုံစံခဏလေးဟိုဘက်သွားတာအရှင်ကိုကြည့်တားတို့လုံးနေအရှင်ကိုလေးပြန်ဟာသမီးလားဆွေသားလို့သမီးလားဒီတားတို့ဆိုသွားတယ်အိုင်ဒီမကြမ်းပါဘေးနာကြည့်လို့ကောင်းလားဟာမော်သလားပြောတယ်နိုင်မမို့လို့ရဲ့ပြောတယ်ငါနိုင်ပြောတယ်နိုင်မမို့လို့ရဲ့ပြောတယ်ငါနိုင်ဘယ်သူပြောလဲနိုင်မမို့လို့ကနိုင်ဘယ်သူပြောကနိုင်မမို့လို့ကနိုင်ဘယ်သူပြောလဲနိုင်မမို့လို့ကနိုင်ဘယ်သူပြောကနိုင်မမို့လို့ကနိုင်ဆိုင်ငါပြောကနိုင်တိုင်မင်းဆိုတာရေးကြည့်ဟယ်လိုတိုင်မင်းဆိုတာဘီကောင်းမှာဘီမကောင်းရင်စိုက်ကားသမားနဲ့စကားပြောတာဘူးလောက်လာပြီတိုင်မင်းရေးကြည့်တယ်မင်းကလည်းတိုက်ထားတဲ့ကလေဟုတ်ပြီကောင်းပြီစမယ်ချက်လေးပြီးတော့ကိုလေးမေးဦးလားဦးလေးရဲ့ဒါပေါ့ဗျာမလီငါခေါ်တာမဟုတ်သူကရက်ခါလားပြောရတာဟုတ်ပြီချက်လေးပြီးတော့ကိုလေးမေးဦးလားဦးလေးရဲ့ဒါပေါ့ဗျာနေတယ်ညလို့အမြတ်ညောပဲကျတော့လွတ်ပါတော့မလဲငါတော့လည်းတော့ဟုတ်ပါဘူးကွာဖေးလမ်းမှာတိုင်မင်းလည်းမဟုတ်တယ်မလဲပြောလာလားတိုင်မင်းဆိုတာတော့နဲ့ညံ့လေးလောက်อ่ะဟုတ်တယ်လောက်ပြလာလာပြီဟောရှင်းရင်လေမမီရမယ်တေးကြအမြန်လုံးပြလိုက်ဟာဟဲ့မသိတဲ့ကိုသိ
有卖他吗？对。ဆိုစိတ်ရရှန်ကရဲ့တပေါ်တော့တဲ့ချစ်တဲ့အောင်ဘေးတို့ပြည့်ပေါင်း
nya lay in John and see got like me way like me Mo solo con el mane, mo solo sheba ze. Na de mo le atere se yang chan mo mi da tom pyo ya along go on ze. Besi be mane ne so only jwa le hands on it da mo. Hanzale, oh Hanzale, go Hanzale, oh Hanzale, go Hanzale. Danger by a pony, taka yaucha pata. Shri mole yang we mole yaucha pata. Oh Hanzale, go Hanzale, oh Hanzale, go Hanzale. Hanzale, oh Hanzale, go Hanzale, Hanzale. Oh Hanzale.
Đây đã là bò mày nó. Đó là lo lưu gì là mẹ. Đưa hoa cái chi này bị